သတင်းမီဒီယာသမားတွေဟာပြည်သူကိုမှန်ကန်တဲ့အချက်လက်ပေးဖို့တာဝန်ရှိသလိုနိုင်ငံသားတဦးအနေနဲ့နိုင်ငံချစ်စိတ်နိုင်ငံကိုကာကွယ်စောင့်ရှောက်လိုတဲ့စိတ်ရှိရမယ်လို့ပြန်ကြားရေးဝန်ကြီးကပြောပါရယ်ပြန်ကြားရေးဝန်ကြီးဒေါက်တာဖေမြင့်ကမြန်မာနိုင်ငံမှာမီဒီယာလွတ်လပ်ခွင့်ကင်းမဲ့တဲ့အောင်တင်းကြုံပြောမဲ့အစားတိတိကျကျပြောဖို့ခုလိုပြောပါရယ်ကျွန်တော်နိုင်ငံမှာမီဒီယာလွတ်လပ်
아니 시발에 애리로 교수 자동 야구 저는 자동 교수 말에 아끼띠야니 비오수래도 보내 떼이쪽으로 교수라며 말하고네 디디 자자 디나 돈다비 여기봐 애리 가마 저너로 교대 신사 위반세아리 신년세아리 야발이며 교제 2012년에 사비 시시 펴베게들로 2013년에 말에 ပုတ်ကလေးက မီဒီယာ တွေကို သတင်းစာ ထုတ်ဝေခွင့် ပေးခဲ့တဲ့ အကြောင်း နိုင်ငံတကာက မီဒီယာ အဖွဲ့အစည်းတွေက ပူးပေါင်း ဆောင်ရွက်ခြင်း မာတယ်လို့ ပြောပေမဲ့ လက်တွေမှာ ထိထိရောက်ရောက် ပူးပေါင်း ဆောင်ရွက်ခွင့် မရဘူးလို့လည်း ပြောပါရယ် မီဒီယာ တွေကို တင်နန်းပေးနေတဲ့ သတင်းစာ ဆရာ ဦးစိန်ဝင်းကတော့ ဝင်းကြီးရဲ့ ပြောကြားချက်ဟာ မီဒီယာ ဖွံ့ဖြိုးရေး အတွက် အဖြေ မဟုတ်ဘူးလို့ အခုလို့ ပြောပါရယ် ဒီ media development လို့ ပြောလို့ရှိရင် ဟို journalist တွေကြီးပဲ မဟုတ်ဘူး အစိုးရကြီးပဲ လည်း မဟုတ်ဘူး CSO အကုန်လုံးပေါင်းပြီးတော့ဗောနော်အဲဒီလူတွေကောင်းတဲ့ကောင်းအောင်ဆိုတဲ့ဟာလောက်ရမှာအဲ့ဒီဟာကိုသူကအဲ့လိုမစင်စမ်းသားပဲနဲ့ဟိုဘက်ကပြောရင်တော့ဟိုငါ့ကိုလက်ညှိုးလာမထိုးနဲ့မင်းတို့ကဘလောက်ဟိုဖုန်နေပေးဟိုပျောင်နေလို့လဲဆိုတဲ့ဟာမျိုးဖြစ်နေတယ်အဲ့ဒါကအဖြေရှာတာမဟုတ်ဘူးလေ Pan International Director ဆာရေးဆရာမမတိတာစမ်းကြောင်းကတော့မီဒီယာသမားတွေဘက်ကလည်း ကျင့်ဝတ်ကိုခါဝေ့ပစိုးလို့ မြေအောင်ကျင့်သုံးတင်တယ်လို့အခုလို့ပြောပါရယ်ရှင်သတင်းမီဒီယာကောင်စီဒီအက်ခရက်ဒေးရှင်းပရိုဆက်ကိုလုပ်စေချင်တယ်ဘသူကသတင်းတောက်လဲဆိုတဲ့ဒက်ဖနီရှင်းရအစပေါ့နော်ဘသူကိုအက်ခရက်ဒိုက်စ်လုပ်ပေးမလဲဆိုတာကိုသူကအင်ဒီပန်ဒန့်ဆုံးဖြတ်နိုင်တာမျိုးဖြစ်စေချင်တယ်ဟုတ်လားတက်တာတဲ့အစိုးရရဲ့လမ်းညွှန်ချက်ကိုယူပြီးတော့လှုပ်ရှားရတဲ့အဖွဲ့အစည်းမျိုးတော့မဖြစ်စေချင်
ဟုတ်လားကိုယ့်ရဲ့ကျင့်ဝတ်တွေကိုခါဝတ်ပစိုးလို့ဂိုင်ဆွဲပြီးတော့ self accreditation process ကိုရေးရေးဝုံဝုံအရင်ဆိုင်စေချင်တယ်ဒါဆိုရင်တော့နှစ်ဖက်ပေါ့နော်အစိုးရဘက်မှာဟိုမန်တိုက်ဒီမန်တိုက်နေရဲ့ကြားထဲမှာနားလည်မှုယုံကြည်မှုကိုတိုးတက်လာမယ်လို့မြင်ပါတယ်မြန်မာနိုင်ငံရဲ့မီဒီယာလှလမှုဟာ 2019ခုနှစ်မှာအဆင့်138အဆင့်139ရှိနေပြီးသတင်းသမားတွေဖမ်းဆီးခံရမှုတွေများလာတယ်လို့လဲဝေဖန်ခံနေရတာပါ Democratic မြန်မာအသံ DVB က Operation Director ဦးတိုးစော်လက်ကနော်ဝေကထောက်ပံ့ပေမဲ့သတင်းတိဖြတ်တဲ့အဒီတိုရီယယ်ဆိုင်ရာလွတ်လပ်ခွင့်ရှိတယ်လို့အခုလိုပြောပါတယ်ကျွန်တော်တို့ဒီ DVB ကတည်တာတော့ဟိုနော်ဝေနိုင်ငံထောက်ပံ့နေတာလူတိုင်းသိတဲ့26နှစ်ရှိပေါ့နော်အဲ့လိုယူတဲ့အထက်မှာကျွန်တော်တို့အဒီတိုရီယယ်မှာဘယ်ရာရေးရမယ်ဘယ်ရာမရေးရဆိုတော့လုံးဝမရှိပါဘူးအဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့ဦးနှင်းမှာကျွန်တော်တို့ရဲ့အဒီတိုရီယယ် independence ပေါ့ဗျာ ကျွန်တော်တို့ရဲ့အဦးနှင်းမှာနော်အဒီတာရအဒီတိုရီယယ်အရလွတ်လပ်စွာကိုကျွန်တော်ဆုံးဖြတ်ပေးတာလည်းမရှိဘူးအဲ့လိုပဲဆက်ဖက်လာတဲ့ဟာမျိုးတွေလည်းကျွန်တော်တို့မရှိပါဘူးမြန်မာနိုင်ငံမှာမီဒီယာဖိုရမ်ကို 2019ကစတင်ကျင်းပခဲ့ပြီးဒီနှစ်ဟာ9ကြိမ်မြောက်ကျင်းပတာဖြစ်ပါတယ်ခင်ဗျာ